ဆေးတွေကတော့ကျွန်တော်တို့တောင်းရတာများတယ်အဓိကတော့ကုယင်းရင်းပေါ့အင်မတန်ပြင်းယောဂလည်းအင်မတန်ပြင်းတယ်အင်မတန်ပြင်းတဲ့ဆေးဝါးလည်းဖြစ်တယ်ကုယင်းရင်းပေါ့တစ်ခါတောင်းရင်နှလုံးနဲ့တရက်ကို၄ချိန်ပေါ့နှစ်ဖြာပြုလို့ရှိရင်သူကဘာစားတာအကုန်အန်ထွက်တာပဲအဲကျွန်တော်တို့ကတယောက်တယောက်လည်းအားပေးကြတယ်ကိုယ့်ကိုလည်းအားပေးရတယ်အန်တာကသူ့အလုပ်စားမှငါအလုပ်ဆိုအဓိကတော့ယုံကြည်ချက်ပါယုံကြည်ချက်ဆိုဆေးရနာရင်စနစ်ကိုပြုတ်ချမှာဖြုတ်ချမှာရမယ်ဖြုတ်ချဖို့အတွက်ဒီလိုတိုက်ပွဲဝင်မှာရမယ်ဆိုတဲ့ယုံကြည်ချက်နဲ့ပဲကြော်လွားရတာပဲနံပါတ်1ကသူတို့တာယာတိုက်တဲ့စီဝါတွေကိုစနစ်ကြနံပါတ်1တောက်ပါလုံးဝမကြောက်ပါနဲ့စီဝါကိုစနစ်ကြတောက်မှဖြစ်ဒီရောဟာကိုတိုက်ဖို့အတွက်နောက်တစ်ခုကရောဘော်တွေတယောက်နဲ့တယောက်မြူကိုလိုသဘောထားပြီးတော့တယောက်ဖြစ်ရင်တယောက်ပြုစုစောင့်ရှောက်ဖို့လိုတယ်အဲ့ဒီနှစ်ချက်ကိုတော့ကျွန်တော်အတိဟိုအကြံဉာဏ်ပေးခြင်းတော်မခုံရင်တော့ငဖျားနဲ့ပတ်သက်ပြီးတော့ကြာဘူးနာဝါရှိတယ်။ကောင်းကောင်းလည်းသိတယ်ပေါ့။ဒါပေမဲ့တော့ခိုးတဲ့ခါကျတော့ငဖျားနဲ့ပတ်သက်ပြီးဘလို့ကြော်ဖြတ်မလဲဆိုတဲ့စဉ်းစားချက်ကလုံးဝမရှိဘူး။တော့ခိုးဖို့ပဲရှိတယ်။ဆိုတော့အကြောင်းငဖျားနဲ့ပတ်သက်ပြီးဘာတစ်ခုမှကြိုတင်စဉ်းစားချက်မရှိဘူး။တော်ရဲရောက်တဲ့အချိန်ပေါ့။ကျွန်တော်ထင်တယ်တလအတွင်းမှာစဖြစ်တာပဲ။တလအတွင်းမှာစဖြစ်တဲ့ခါကျတော့ပထမတော့တကူလုံးချမ်းပြီးတော့တုံတယ်အပူချိန်အရန်တက်တယ်။အပူချိန်ကတော့တရား၄လောက်ထိကိုရှိနေ။နောက်ခေါင်းတွေတားနေကြိုက်တယ်။ခေါင်းကတူနဲ့ထုနေသလိုပဲကြိုက်တယ်။အဲ့ဒီအရာမှာငပြားစာဖြစ်တာ။တလှပြင်ဖြစ်တယ်၊မြန်းတယ်။အဲ့လာတော့ကျွန်တော်တို့ကရောက်တာနဲ့ရေကိုကြိုချက်ပြီးတောက်တယ်။အဲ့လာတော့တော်ရဲကဒလိထုံးစံပေါ့နော်။ရေကိုကြိုချက်တောက်တယ်။ဒါပေမဲ့ငပြားကိုဘယ်လိုမှရှောင်နေရအောင်ဘယ်နေရာမှဘယ်ရောက်ဝင်လာမှန်းလည်းမသိဘူး။ဖြစ်တော့မှပဲငပြားဖြစ်ပြီလို့စသည်ရှင်းရှင်းပြောရရင်နံပါတ်1ကတော့အားငယ်စေစာဝယ်။ဘာဖြစ်လို့ဆိုတော့ကိုရီတော့ခုတော့လည်း1690ပဲရှိသေးတယ်။မိဘအောင်ပါပဲရေခဲ့ကြ။ကိုကဗျုံတိုင်းဆိုပြီးဒီလိုဆိုပြင်းထန်တဲ့ဒီနှစ်ဖြားယောဂါကိုစခံလာလိုက်တော့နံပါတ်1ပေချာပေါအားငယ်။မိဘကိုတန်တာတယ်။ဘာဖြစ်လို့ဆိုပြူးစုမဲ့လူလူတာကိုတော်ထဲမှာကြတော့ကိုလိုသူလိုရဲဘော်ရဲပဲပဲရှိတယ်။မိဘလိုပြူးစုနိုင်တဲ့လူမရှိဘူးဆိုတော့နံပါတ်1ကတော့အားငယ်စေစာဝယ်။ဒါတော့လူတိုင်းနေပါကြုံအောင်လေ။ကစားပဲလို့ယူဆတယ်။ပေစာပေါက်ကြီးမားတဲ့ပြဿနာကြီးကိုရင်ဆိုင်လိုက်ရတယ်လို့ပဲခံလာ။ကျွန်တော်တို့ရောက်ခါတော့အဲ့လိုစဖြစ်တဲ့အခါကျတော့အဲ့ဒီမှာ KNU မှာဆေးမှုတွေရှိတယ်။ကျွန်တော်တို့ KNU ဆေးမှုတွေကပဲတာဝန်ယူပြီးတော့ကုသပေးတယ်။ဒါရောက်ခါတော့စဖြစ်တဲ့အချိန်ပေါ့။အဲ့ဒီအချိန်ကနေပြီးတော့တောထဲမှာကျွန်တော်တို့တာဝန်ကြတဲ့နေရာတွေကိုသွားတဲ့အခါကျတော့ဟိုကိုဆေးမှုနဲ့ကိုပါလာတယ်။ကိုတက်ဖွဲ့နဲ့ကိုပေါ့။တော်ထဲမှာရှည်တမ်းမှာဖြစ်တဲ့ခါကြတော့ကိုစင်းမှုကပဲကိုပြန်ကူရတာပေါ့ကိုတက်ဖွဲ့မှာပါတဲ့ကိုစင်းမှုကပဲကိုပြန်ကူရတာပေါ့ဆေးတွေကတော့ကျွန်တော်တို့တောင်းရတာများတယ်အဓိကတော့ကုယင်းရင်းပေါ့အင်မတန်ပြင်းယောဂလည်းအင်မတန်ပြင်းတယ်အင်မတန်ပြင်းတဲ့ဆေးဝါးလည်းဖြစ်တယ်ကုယင်းရင်းပေါ့တစ်ခါတောင်းရင်နှလုံးနဲ့တရက်ကို၄ချိန်ပေါ့နောက်ကုယင်းရင်းနဲ့တွဲတောင်းရတာရှိသေးတယ်ဒီပါရာစီတာမောကနှလုံးအဖျားကျဖို့အတွက်နောက်တက်ထရာဆိုက်ကလင်းဆိုတော့တက်ထရာဆိုက်ကလင်းကလည်းအင်မတန်ပြင်းတဲ့ဆေးပဲသူကလည်းနှလုံးနောက်တော့ BCS ဆိုအဲ့လာတွေနဲ့ကွင်းင်းကိုတွဲတောက်ရတဲ့ခါကျတော့ကျွန်တော်ကတစ်ခါတစ်ခါတောက်ရင်ဆေးကမနေဘူးတောက်ရတယ်တရက်ကို၄ချိန်တောက်ရတယ်9ရက်တောက်ရ9ရက်တောက်မှငှက်ဖြားကပျောက်သွားတာပေါ့ပျောက်သွားတယ်ဆိုတာကငှက်ဖြားအမြင့်ပြတ်သွားတာပေါ့ဟိုလောစဲဖြစ်တဲ့ငှက်ဖြားက9လောက်နေပျောက်သွားတယ်ခဏလောက်နေပျောက်သွားတော့ငှက်ဖျားရဲ့ပြင်းထန်တဲ့ဒဏ်စီးဝါရဲ့ပြင်းထန်တဲ့ဒဏ်လေလူကတော်တော်နဲ့နလန်မထူဘူးနလန်ထူဖို့ကအနည်းဆုံး5ရက်လောက်တစ်ခါထပ်ပြီးအချိန်ယူရတယ်။ဒါငှက်ဖျားတစ်ခါပြင်းနှစ်ပတ်လောက်တော့ကြာတာပေါ့ပုံမှန်လူကောင်းပြန်ဖြစ်ဖို့အတွက်နှစ်ပတ်လောက်တော့ကြာတယောင်တစ်တယောက်တော့မတူဘူးပေါ့ကျွန်တော်ကိုတွေးဆိုလို့ရင်ကျွန်တော်တစ်လတစ်ချိန်ငှက်ဖျားဖြစ်တစ်လတစ်ချိန်ပုံမှန်အဲတချို့ကိုခံကောင်းတဲ့ရေဘော်တွေကြတော့နှစ်လမှတစ်ခါတော့ဖြစ်တယ်ကျွန်တော်တော့တစ်လတစ်ချိန်ပုံမှန်ဖြစ်တယ်ခုနှစ်ရက်ဆေးတောက်မယ်နလန်ထားဖို့5ရက်အချိန်ယူမယ်အဲ့လာကူက14ရက်လောက်ကြာတယ်14ရက်လောက်ကြာတော့အဲ့ဒီကာလအတွင်းမှာအေးရတဲ့လဲနေလားလဲနေလို့ရတဲ့ကာလမဟုတ်ဘူးကျွန်တော်တို့တာဝန်ကျတာလည်းတကယ်ရှည်တန်းနေမှာတာဝန်ကျတာနှစ်ဖြားဖြစ်ရနေပဲကျွန်တော်တို့စေချောင်းချီရတယ်အလုပ်လုပ်ရတယ်အင်မတန်ကိုမခံနိုင်မှာထိုင်နာအိတ်အနားယူပေါ့ကျန်လာတော့ပုံမှန်ဟိုလှုပ်ရှားနေရတာပေါ့လူမမာကြီးရဲ့လို့အိယာပေါ်မှာလဲနေလို့မရတဲ့အခြေအနေပေါ့အဓိကတော့ယုံကြည်ချက်ပါဘူးယုံကြည်ချက်ဆိုတော့ဆေးရနာရင်စနစ်ကိုပြုတ်ချမှာဖြုတ်ချမှာရမယ်ဖ
ချုပ်ချဖို့အတွက်ဒီလိုတိုက်ပွဲဝင်မှာရမယ်ဆိုတဲ့ယုံကြည်ချက်နဲ့ပဲကြော်သွားတာ။နောက်တစ်ခုကငှက်ဖျားတလားတကြီးပုံမှန်ဖြစ်လာတဲ့အခါကျတော့နောက်ပိုင်းတော့ငှက်ဖျားကိုလူကရိုးသွားတယ်ပေါ့။အရင်လိုရောက်ဖာသားလိုဟိုအားငယ်စိတ်လိုဟိုထိတ်လန့်ကြောက်ရွံ့ငါတော့ဒီလိုယောဂပြင်းထန်တဲ့ယောဂကြီးဖြစ်နေပါပြီဆိုတော့ဟိုဟိုကြောက်ရွံ့ထိတ်လန့်တဲ့စိတ်တွေကနည်းသွားတာတော့ပြည်တာပေါ့ပဲ။ဘာလို့လဲဆိုတော့ तू ကတလားတကြီးပုံမှန်ဖြစ်မယ်ဆိုတော့ तू ကတည်နေ။တလားတကြီးလည်းပုံမှန်ဖြစ်တယ်။အဲ့ကြတော့ဒီငှက်ဖျားကကို့အတွက်ရိုးသွားတဲ့သဘောပဲ GU site ကိုပဲလိုပဲပေါ့နော်ဆေးကိုပုံမှန်တောက်မယ်ကျမယုံနေတဲ့ GU site ဒီလိုဒီလိုနဲ့ပဲဖြတ်ခဲ့ရတာပါအဓိကတော့ယုံကြည်ချက်နဲ့ဖြတ်ခဲ့ရတာပါငှက်ဖျားကြောင့်တည်ရဲ့လူတွေတော်တော်များပါဘာဖြစ်လို့လဲငှက်ဖျားကသူကငှက်ဖျားကလူတည်နေနိုင်တဲ့ရောပါဘူးသူကငှက်ဖျားပိုးအုံနောက်တဲ့ရောက်သွားရင်လည်းတည်တယ်နောက်ကကျွန်တော်တို့တောထဲမှာအသီးများတဲ့ black water ပေါ့နော်ဟိုစီးသွားရင်အနီရောင်တွေအနီရောင်တွေသွားပြီးကြောက်ကက်ပြတ်သွားတာပေါ့အဲ့လှန်မျိုးကြလဲအဲ့လိုလူနာတွေကလဲတည်တာပေါ့အဲ့ကြတော့ကိုယ်ပတ်ဝန်းကျင်မှာရွာသူရွာသားတွေတည်ကြတယ်ကိုဟိုတပ်ဖွဲ့ထဲမှာရှိရရောပေါ်ရောပေါ်ရပဲလုပ်ဖို့ကံတွေငှက်ဖျားကြောင့်ဆုံးမကြရတယ်ရှိအများကြီးပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တောထဲမှာကစားစရာကဟိုစံကြမ်းပဲရှိတယ်စံကြမ်းနဲ့ငါပြည်ရပဲရှိတယ်အဲ့ငှက်ဖျားလို့ယောဂမျိုးဟိုငှက်ဖျားပျောက်စေးစေးဝါးတွေရဲ့အဲစေးဝါးတွေရဲ့ပြင်းထန်မှုနဲ့လူကဘုံဘုံလဲတဲ့အချိန်မှာအာဟာရပြည့်အောင်ကျွန်တော်ကစားဖို့ဒီဒါပေမဲ့ကျွန်တော်အာဟာရပြည့်အောင်စားဖို့တွေဘာမှမရှိဘူးရှိတာကသမင်းကျန်းနဲ့ငပိရပဲရှိတယ်ဒီအတိုးအမြုပ်တောင်မှကျွန်တော်တောထဲမှာလန်လန်းမီယာအစ်စ်ပင်တွေရဲ့ဟိုအရွက်တွေအညွန့်တွေနဲ့ပဲအတိုးအမြုပ်လှုပ်စားခဲ့ရတာပေါ့အဲ့ကြောင့်ဒီဟာတွေကတော့ဘယ်လိုနည်းနဲ့မှဟိုကိုယ်ပြန်ပြီးတော့ခွန်အားပြန်ဖြိုးနန်းလန်ပြန်ထူဖို့တော့ဒီအစားအသောက်တွေကအထောက်အကူပြုမှုတော့နည်းတာပေါ့ဒါပေမဲ့ဒါတွေနဲ့ပဲကျွန်တော်တို့ရှင်သန်ရတာဖြတ်သန်ရတာပါငါပြောပြလို့ရှိရင်သူကဘာစားစာအကုန်အံထွက်တာပဲအဲကျွန်တော်တို့ကတယောက်တယောက်လည်းအားပေးကြတယ်ကိုယ်ကိုလည်းအားပေးရတယ်အန်နာကသူ့ကိုလှုပ်စားမှငါ့လှုပ်ဆိုပြီးတော့ဒီသမင်းကျန်းတဲ့ငပိကိုပဲဒီဖြားတဲ့ကာလာမှာချိန်နှိမ်စားပြီးတော့ငါဖြားတံကိုဟိုအန်တုခဲ့ရတာပါပဲအကျံပြုချက်ကတော့ငါဖြားကတော့မလွဲမသေရှောင်လို့မရဘူးတော်တယ်မှာဒေတာပေါက်ဖြစ်အဲ့ဒီအတွက်ဖြစ်ဖြစ်ချင်းပါတဲ့အားငယ်တဲ့စိတ်တွေကြောက်ရွံ့တဲ့စိတ်တွေဝင်လာမှသိကြပေါ့အဲ့ကြတော့ကျွန်တော်ကပြောချင်တာကတော့ဒီငှက်ဖျားကဟိုဒီလိုပဲဖြတ်သန်းမှုကြာတယ်နဲ့အမြငှက်ဖျားပုံမှန်ဖြစ်နေမှာဆိုရိုးသွားတဲ့ယောဂါတခုလိုဖြစ်လေဒါပေမဲ့ဟိုနံပါတ်1ကသူတို့တောက်ခိုင်းတဲ့စီဝါတွေတောက်ရမဲ့စီဝါတွေကိုစနစ်တကျတောက်ဖို့လိုတယ်သူရဲ့အတိုင်းနော်စနစ်တကျနံပါတ်1တောက်ဖို့လိုတယ်နောက်တစ်ခုကဒီအားငယ်စိတ်ကြောက်ရွံ့စိတ်တွေကိုတတ်နိုင်တဲ့လောက်တွန်းလှန်လိုက်နော်ဒီအချိန်မှာဖြားနာတဲ့အချိန်မှာမိဘကိုတတိယသာတော့သဘာဝကျတယ်အဲအဲ့လာနဲ့ဆက်နွယ်ပြီးအားငယ်စိတ်ပြီးဝင်လာမယ်ဒါတွေကိုကိုယ်ယုံကြည်ချက်ကိုယုံကြည်ချက်နဲ့တွန်းလှန်ပြဖို့လိုမယ်เนาะအဲ့ဒီတစ်ချက်နောက်တစ်ခုကကျွန်တော်တောထဲရောက်တဲ့အခါလူတွေကငငယ်အသက်ငငယ်ရွယ်နဲ့ရောက်ကြတယ်ဟိုကိုယ်ဆွေမျိုးသားချင်းလမ်းပေါ်မိဘမောင်နှမတွေလည်းမပါကြဘူးအဲ့ဒါရဲဘော်တွေတယောက်ယောက်ကမြန်ငှက်ဖျားဖြစ်ပြီဆိုလို့ရှိရင်တတ်နိုင်တဲ့လောက်ညီအကိုလိုရဲဘော်ရဲဘဲလိုပြုစုဖို့လိုလိုအပ်တဲ့ဥပမာနေ့နဲ့နင်းပေးတာမျိုးစီဝါယူပြီးတော့စေးတိုက်တာမျိုးဟိုလူနာကပြင်တောက်အောင်မယ်ဆိုတော့ तू မသိဘူးအဲကိုကပီဇာမှတ်သားပြီးတော့သူ့ကိုစေးတောက်ချင်ရောက်လို့ရှိရင်စေးတိုက်ဖို့နှိုးပြီးတော့စေးတိုက်တာမျိုးနောက်သူ့ကို view design ပြုစုစောင့်ရှောက်တာမျိုးတရားနဲ့တရားလုပ်ဖို့လိုတယ်အဲ့ဒါတော့နံပါတ်1အရေးကြီးဆုံးပဲအဲ့ဒါကတော့ကိုယ့်ရဲ့အားငယ်တဲ့စိတ်နဲ့ဒီယောဂါကိုခုခံဖို့အတွက်ခွန်အားတစ်ခုပဲအဲ့ဒီကိုတော့အကြံဉာဏ်ပေးခြင်းနံပါတ်2ကသူတို့တိုက်ရတိုက်တဲ့စီဝါတွေကိုစဉ်းတကျနံပါတ်1တောက်ပါလုံးဝမကြောက်ပါနဲ့စီဝါကိုစဉ်းတကျတောက်မှဖြစ်ဒီယောဂါကိုတိုက်ဖို့အတွက်နောက်တစ်ခုကရေဘော်တွေတယောက်နဲ့တယောက်မျိုးကိုလိုသဘောထားပြီးတော့တယောက်ဖြစ်ရင်တယောက်ပြုစုစောင့်ရှောက်ဖို့လိုတယ်အဲ့ဒီနှစ်ချက်ကိုတော့ကျွန်တော်ဟိုအကြံဉာဏ်ပေးခြင်း